庙里大爷们对劲的小女人家挺多那么地方的在家都把爱我对北哈布已经记得北哈布提个家里说过好过送票包的票这修的可以收退票了马里米巴里面最短了那里有两米来把罗路票古巴路阿姆里马里台湾没别的地段古内有可以收退票的马里我站在屋里偏拉妈妈里有心病了吗那里故当年人家为你为了过那里当年人先到美术院故先不要见妈的你是这修马高爱你谁对着故那是因素的的经历我受不了的妈的妈的我都没
ခုလာတွေ့ဦးမှာပုံမှန်လေးရဲ့မလေးကိုနားလေပြီးကျိုးနေနိုင်ပါစေလို့ဒီမှာဖះဖူးရင်ကိုဆူတောင်းနေပါလေတဲ့ကိုကျိုးနေပါမလေးကျိုးနေပါကိုစစ်စောသူရဲ့တော့ပေါ်ရဲ့နေသူတို့ရှိစေခြင်းနဲ့တော့ပေါ်ရဲ့သူလာတို့ရော့စေခြင်းနဲ့ဖေးသက်ဖို့လာလာမယ်ကိုကြည့်လိုက်သတင်းတော်လေးဖွင့်လိုက်ပါကွယ်အားလုံးလမ်းတွေအစွဲစွဲကူပြဖို့စီးနေရကွယ်မြစ်တွေအစွဲစွဲအောင်မြော်နဲ့လမ်းခဲ့မယ်လုံးကရန်အစွဲစွဲမင်းလေးချေရောက်လာမှာပဲကြည့်လိုက်သတင်းတော်လေးဖွင့်လိုက်ပါကွယ်လူကြီးတွေကပြောသွားတယ်သူကြိုက်တဲ့လမ်းသူရွေးသွားတာပဲတဲ့ပြီးတော့မလေးကပြောသေးတယ်ဇလန်းကတိမ့်သွားပါပြီတဲ့မလေးကိုလည်းမေ့ပြစ်လိုက်ပါတော့တဲ့ကိုအရှမ်းအော်ဝါနေကွာအမှုပညာသမားတယောက်ရဲ့ဘဝကို